မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ22ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေအထဲမှာတော့ရခိုင်ပြည်မောင်တော်မြို့အနီးကနေကြားဆောင်တပ်ဖွဲ့ခွဲနာခခနှစ်စခန်းကိုအာရခတပ်တော် AA ကဒီကနေ့မနက်အစောကြီးမှာပဲထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။ကရင်ပြည်ဖာပွန်မြို့အနီးမှာကျန်နေတဲ့စစ်ကောင်စီတပ်ရဲ့ဖာပွန်စစ်ဗျူဟာနဲ့တပ်ရင်းတွေကိုတော်လှန်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်နေပါတယ်။သတင်းတော်တွေထဲမှာတော့ရခိုင်ပြည်တန်တွဲဘက်ကစစ်သတင်းပေးပို့ချက်ကချင်ပြည်မြို့တော်မြစ်ကြီးနားမှာတော့စစ်ကောင်စီတပ်ကဘာကြောင့်လုံခြုံရေးကိုတိုးမြင့်ထားရတာလဲတိုက်ပွဲတွေပြင်းထန်လာနေတဲ့မွန်ပြည်နယ်မှာကလေးတွေစားဆက်တင်နိုင်ရေးအတွက်မိဘအုပ်ထိန်သူတွေကဘလို့စူးစမ်းနေကြပါသလဲထောင်ဝင်စာမရကြတဲ့လွိုက်ကော့အချင်းထောင်မှာထောင်သားတွေဘလောက်ထိကြက်တဲလာနေပါသလဲဆိုတာနဲ့လုံသားအစမတန်ရှားပါလာတဲ့အတွက်မွန်ပြည်နယ်ကစိုက်ပျိုးရေးလုပ်ငန်းတွေဘာအခက်ကြုံနေကြရသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူစိုက်မင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မောင်တော်မြို့အနီးကနေချားဆောင်တပ်တပ်ဖွဲ့ခွဲနှခခနှစ်စခန်းကိုအရခတပ်တော်အေအေကဒီကနေ့မနေ့အစောကြီးပိုင်းမှာထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။ရခိုင်ပြည်အနောက်ဘက်နယ်စပ်မြို့မောင်တော်မြို့အဝင်လေးမိုင်မှာခြေစိုက်ထားတဲ့နေချားဆောင်တပ်ဖွဲ့ခွဲနှခခနှစ်စခန်းဘက်ကတနတ်တန်တွေအစ်စ်မပြတ်ကြားခဲ့ရတယ်လို့မောင်တော်ဒေတာခန်နေကပြောကြားခဲ့ပါတယ်။မောင်တော်မြို့အနီးကလေးမိုင်ခြေစိုက်နှခခနှစ်ကိုစတင်ထိုးစစ်ဆင်တိုက်ခိုက်တဲ့နောက်မနေ့လေးနိုင်မှာတော့စစ်ကောင်စီဘက်ကအထင်အားကြဆုံမှုများနေတဲ့အတွက်ဂျက်ဖိုက်တာတိုက်လေယာဉ်တွေနဲ့ဘုံးလာရောက်ဂျဲချတိုက်ခိုက်ခဲ့တယ်လို့လည်းပြောပါတယ်။ကရင်ပြည်ဖာပွန်မြို့အနီးမှာကျန်နေတဲ့စစ်ကောင်စီတပ်ရဲ့ဖာပွန်စစ်ဗျူဟာနဲ့တပ်ရင်းတွေကိုတော်လှန်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်နေတဲ့အတွက်နှစ်ဖက်တိုက်ပွဲပြင်းထန်နေတယ်လို့ KNLA တပ်မဟာ9ကပြောပါရယ်ဖာပွန်မြို့အနီးမှာရှိတဲ့စစ်ကောင်စီရဲ့တပ်ရင်း3ခုကို KNLA တပ်မဟာ9မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ထားပြီးနောက်ကျန်ရှိနေသေးတဲ့ဖာပွန်စစ်ဗျူဟာနဲ့ခမရ341ခမရ343ညတပ်ရင်းတို့ကိုဆက်လက်ပိတ်ဆို့တိုက်ခိုက်နေတာပဲဖြစ်ပါရည်မွန်ပြည်နယ်တထုံခရိုင်ထဲကိုအခုလအတွင်းစစ်ကောင်စီတပ်တွေရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရက်သားပြည်သူ၄ဦးသေဆုံးခဲ့ပြီး22ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ကြေညာပါရယ်တထုံခရိုင်ရဲ့မြို့နယ်တွေဖြစ်တဲ့ကြိုက်ထိုဘေးလင်းတထုံမြို့နယ်တွေထဲကိုစစ်ကောင်စီခြေစိုက်တပ်ရင်းတွေကနေအခုလမေလ၁ရက်နေ့ကနေ20ရက်နေ့အထိနေ့စဉ်နေပါလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တာပါနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်အောက်ပိုင်းတန်တွဲရွှေလေတိုက်နယ်ကတိုက်ပွဲထဲမှာတော့စစ်ကောင်စီဘက်ကအယောက်100ကျော်တေဆုံးပြီးခလာရငန်းငန်းကဗိုလ်မှူးတယောက်ဦးဆောင်တဲ့တိုက်ရင်တစ်ခုဟာထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေကနရင်ဂျရာကိုပြောပါတယ်အေးမြက်ခိုင်ကပြောပြထားပါတယ်မေလ18ရက်နေ့ကစတင်ကရွှေလေတိုက်နယ်ကြေးရွာတွေမှာအရခတ်တတော်နဲ့စစ်ကောင်စီတို့တိုက်ပွဲပြင်းထန်ခဲ့ရာရေအားလျှက်စစ်စီမံကိန်းစင်မိုင်လမ်းခွဲတိုက်ပွဲ၊လင်းတီကျွော်တိုက်ပွဲ၊ကြောင်ကုန်းတိုက်ပွဲတွေမှာအရခတ်တတော်ရဲ့မြေပြင်ထိုးစစ်ကိုမရှင်းနိုင်တဲ့အတွက်စစ်ကောင်စီတပ်သား100ကျော်သေဆုံးကနောက်ထပ်100လောက်ဟာမေလ18ရက်နေ့ကတည်းကတက်ဆုတ်သွားကြပြီလို့သိရပါဗျ။အဲ့ဒီတိုက်ပွဲတွေမှာကြဆုံသွားတဲ့စစ်ကောင်စီတပ်သားတွေဟာခလာရ966တပ်ရင်းကအများဆုံးဖြစ်ပြီးလင်းတီတိုက်ပွဲတစ်ခုထဲမှာ50ကျော်သေဆုံးခဲ့တယ်လို့တန်ရွှဲမျိုးကစစ်ကောင်စီနဲ့နှိစက်တဲ့သတင်းရင်းမြစ်ကနော်ရီစရာသတင်းဌာနကိုပြောဆိုပါတယ်။အဲ့ဒီတိုင်မှုဘုံမှုတရားဦးစီးတဲ့တိုက်ရင်းကျောင်းကုန်းရွာဘုရားကုန်းမှာတက်ဆက်ထားတဲ့တိုက်ရင်းပေါ့ခလာရ955တိုက်ရင်းလို့သိရပါတယ်သူတို့ကအစတည်းကစစ်ကိုမတိုက်စစ်ကိုစစ်တောင်မတိုက်ဘူးเนาะသူတို့ရှောင်းတိတ်နေတယ်နောက်သူတို့ကဗိုလ်ကြီးတယောက်ထွက်ပြေးသွားတယ်လို့လဲကျွန်တော်တို့သတင်းနေရရပါတက်ဖြောက်တာပါเนาะသူတို့တေကုံတာတော့မဟုတ်ပါဘူးအဲ့တောင်တဲ့နေရာနေပြီးတော့သူတို့ဟိုတနေရာဟိုထွက်ပြေးသွားတာထွက်ပြေးသွားတယ်ပေါ့ဗောအလန်တင်းရှောင်းနေရပါเนาะအလန်ဖြူ
ပြရဲအဲ့လိုမျိုးလဲတည်နေတော့မရှိဘူးသူတို့ကတက်ဖြောက်ပြီးတော့အဲ့လိုထွက်ပြေးသွားတာစစ်ကိုမတိုက်ခဲ့တာပေါ့အဲ့ဒါဒီတက်ခဏကလည်းအဲ့လိုလဲဟိုကလောက်ကြတယ်ပဲကျွန်တော်တို့ကြားထားတာပေါ့နော်တိုက်ပွဲပြင်းထန်နေတဲ့လင်းတီကြီးရွာမှာနေအိမ်စေလုံးမီးလောင်ခဲ့ပြီးမေလ20ရက်နေ့ကကြီးရွာသားတချို့ရွာကိုပြန်လည်လာရောက်ကြည့်ရှုရမှာစစ်ကောင်စီကလက်နက်ကြီးပစ်ခတ်တာတွေနဲ့လေကြောင်းပစ်ခတ်မှုတွေလုပ်နိုင်တဲ့အတွက်ကြောင့်ရခိုင်တပ်တော် EA ကရွာသားတွေကိုပြန်လည်ထွက်ခွာသွားကြဖို့အတွက်ပန်ကြားခဲ့တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။တန်ရွေးမြို့မှာခလာရ55ခမာရ966တပ်တွေသာရှိပေမဲ့အေယာဝတီတိုင်းကတရင်တွေထုံနှုတ်အင်အားတချို့ကိုတန်ရွေးကိုပို့ထားတာဖြစ်ပါတယ်။ကချင်ပြည်ဝိုင်းမော်မြို့နယ်အတွင်းတိုက်ပွဲတွေပြင်းထန်လာတာနဲ့အတူမြစ်ကျနားမြို့ပေါ်မှာတော့စစ်ကောင်စီတပ်ဘက်ကလုံခြုံရေးတွေကိုတွန်းမြင့်ပြီးစစ်စေးရေးအပိုင်းမှာတင်းကျပ်နေတယ်လို့ဒေသခံတွေကပြောပါတယ်။အချင်းနဲ့အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးကတင်ဆက်ထားပါတယ်။ဝိုင်းမော်မြို့နယ်ထဲမှာရှိတဲ့ပြည်သူစစ်တပ်စခန်းတချို့နဲ့ကာကင်းနေအပါအဝင်ရွှေညောင်ပင်ရွာကခမရ31တရင်တို့ကိုကြိုင်နဲ့ပူပေါင်းဖွဲ့တွေကတပြိုင်တည်းတိုက်ခိုက်နေတော့မှာပဲမြစ်ကြီးနားမြို့ပေါ်မှာစစ်စေးရေးတွေတင်းကျပ်လာတယ်လို့မြစ်ကြီးနားမြို့ဒေသခံတယောက်က KNG ကိုပြောပါတယ်ရဲတွေကတော့ကားကြီးတွေပါညာကားနည်းနည်းကွာလူကြီးကအမြင့်ကားတွေရှင်းနေတယ်ဟဲ့လားရဲတွေဟိုဖိုးဝီးတို့ပေါ့ကွာဆက်တို့အဲ့ဒီမှာနေကိုလင်ကိုစားတို့ပေါ့အဲ့လိုကားမျိုးတွေဖြစ်တယ်အဲ့ဒီမှာစိတ်မြဒါရနေပြီးတော့ဟိုပါပေါ့ဟိုဘာလို့ကစားကွင်းလေကစားကွင်းအဲ့ဒီနေရာတို့ဒီအဲဒီဘက်ကဘယ်လိုခေါ်မလဲအဲ့ဘောကမြုပ်တက်ပက်လေလို့တော့ပြောရမှာပေါ့ကွာနော်ဒီဘောကတော့လောကဖူးမပြင်းနေပဲမျက်မြင်တော့မှ10ယောက်15ယောက်အဲ့လိုပေါ့တောင်းတိုင်းတောင်းတိုင်းမှာရှိဒီအပိုင်းအတွင်းမှာမြစ်ချနာမြုပ်ဘက်ချမ်းကနေပြစ်ခတ်တဲ့လက်နက်ကြီးတွေကတော့မြောက်ပိုင်းတိုင်းစစ်ဌာနချုပ်မော်ဖောင်းရွာအနောက်ဘက်ကအမြောက်တက်နေကျက်ပောင်ချံရက်ကွက်မှာရှိတဲ့ကြံခန့်ရေးရုံးမှာလက်နက်ကြီးအထိုင်ချပြီးပြစ်ခတ်နေတာလို့မြစ်ချနာမြုပ်တွင်းကကာကွယ်ရေးတပ်တွေဘက်ကပြောပါတယ်ဝန်တော်ဒီများတယ်သူတို့ပြစ်နေရတယ်ပြစ်နေရတယ်အတန်နားထောင်တော့တန်နားထောင်တော့ဝန်တော်ဒီမှန်တည်တာလေဝန်တော်ဒီဝန်တော်ဒီနဲ့ပြစ်တာတော့ဟုတ်တယ်ပြီးတော့နေရာတွေကြတော့သူတို့ဗန်နီယာပြစ်နေဆိုခုစစ်ပောင်ကျန်ကလည်းသူတို့နဲ့နေရဆိုစစ်ပောင်ကျန်မှာဟိုပါလေစက္ကန့်ရုံးထဲမှာလက်နက်ကြီးထိုင်ထားအောင်ပေါ့တယ်အဲပြီးရင်အမြောက်တက်ကအမြောက်တက်ကလည်းနည်းနည်းသူတို့ရဲ့ဒီမိသားနည်းနည်းဝေးလို့ထင်တယ်ကြည့်ရတာမပတ်ခါတယ်မပြန်ရှိဘူးမြောက်တဘကစီစားအောင်မပတ်ခါတော့ရှုပဲတူကချင်လွတ်လပ်ရေးတက်မတော် KI နဲ့ပူပေါင်းအဖွဲ့တွေဟာဒီကနေ့မေလ22ရက်နေ့အထိရွှေညောင်ပင်ခလာရ311တက်စကန်ကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးတော့တပတ်ချောင်းအနီးတစ်ဝိုက်မှာရှိတဲ့စကန်6ခုလောက်ကိုတိမ့်ပိုက်ထားပြီးဖြစ်ပါတယ်မွန်ပြည်နယ်မှာတိုက်ပွဲတွေကြောင့်ဒေသအခြေအနေတည်ငြိမ်မှုမရှိသေးလို့တောင်သူတောင်သားတွေရဲ့လုံခြုံရေးအတွက်အုတ်ထင်းသူမိဘတွေကစိုးရိမ်နေကြပါတယ်ဒါကြောင့်လာမယ့်စာတင်နှစ်မှာတောင်သူတောင်သားတွေကြောင်းတက်နိုင်ဖို့ကအုတ်ထင်းသူတွေအနေနဲ့ဘယ်လိုမျိုးစီစဉ်ဆောင်ရွက်နေကြပါသလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်အတွင်းမှာရှိတဲ့အချို့ဒေသမှာဆိုရင်စစ်ကောင်စီတပ်နဲ့တော်လိုင်းရေးတပ်တွေကြားမှာနှစ်ဖက်ထိတွေ့တိုက်ပွဲတွေပြင်းထန်လျက်ရှိနေတဲ့အတွက်လမ်းမဲ့ပညာသင်နှင့်မှာကျောင်းနေအရွယ်ကလေးငယ်တွေကျောင်းသက်နိုင်ဖို့အတွက်မိဘအုတ်ထင်းသူတွေကမြို့ပေါ်ကျောင်းတွေမှာတွားရောက်အနှံနေတာတွေရှိနေတယ်လို့ကျောင်းတာဝန်ခံရှိသူတွေကဆိုပါတယ်။အထူးသဖြင့်ကတိုက်ပွဲပြင်းထန်ပြီးတော့လုံခြုံမှုမရှိတဲ့ကြဲ့မျောနဲ့ရေးမြွနယ်ကနေအလဲတန်းအထက်တန်းကျောင်းသားကျောင်းတွေအများစုကမော်လမြိုင်ကိုပိုင်အထက်တန်းကျောင်းတွေမှာတွားရအနှံသာများတယ်လို့ကိုပိုင်ကျောင်းဖွေးလက်ထားတဲ့ကျောင်းဆရာသူကအခုလိုပြောပြလာပါတယ်ဒီဒီနေ့ကျတော့ကျွန်တော်တို့ဂျိုင်းမြေဒေသကထက်တန်းနဲ့ဒီလဲတန်းကလေးတွေကလာတာများတယ်ဒီနေရာပြန်ဖို့အတွက်ဒီကျောင်းပြန်ဖွေးဖို့ကိစ္စတွေကအလုံးစုံစိတ်ချမှုမရှိနေတော့ဒီမိဘတွေကတော့တို့တို့ပညာရေးတော့လဲစုရင်ပြီးအကောင်ပေးပြောင်းကြရလို့ကြားရတယ်နောက်ပြီးတော့ဒီရေဘက်ကဟန်ကန်လို့ပြောတယ်ပေါ့နော်အကလည်းပြောင်းလာတဲ့သူတွေများတယ်ကွာကျောင်းသားဥယျာဉ်များပြလျက်ရှိနေတယ်လို့သိရပါတယ်ကိုပိုင်းကျောင်းတွေမှာတော့ကုန်ကျစရိုက်များပေမဲ့လည်းလုံခြုံစွာပညာသင်ကြားနိုင်ဖို့ကပိုအရေးကြီးနေတယ်လို့ကျောင်းသားမိဘတူကအခုလိုပြောပြထားပါတယ်ဟုတ်ဒီလေတန်းထက်တန်းကျောင်းတွေကတနှစ်နဲ့တနှစ်ကောင်ကြအများပြိမဲ့လဲကျွန်တော်တို့ဒီလုံချုံတဲ့မြို့ပေါ်မှာပေါ့နော်ကျွန်တော်တို့ဒီကိုပိုင်ကျောင်းပြောင်းထားလိုက်ကြတာများတယ်ဒီကျမျိုးပဲဆိုရင်ကျောင်းဖွေးမယ်လို့ပြောတယ်လဲဒီလက်ကြီးတွေကြာနေတော့ပဲတော့နော်ကြာနေတော့လို့ကြားရတယ်ဒီဘယ်နှစ်ထားဖြစ်မလဲလဲကျွန်တော်တို့မသိနိုင်ဘူးနောက်ပြီးတော့ကိုပိုင်ကျောင်းဆိုရင်တို့ပြင်ထွက်သွားလာရွေးမရတဲ့ခါကျတော့ကျွန်တော်တို့စိတ်ချရတယ်လို့ပေါ့ဟုတ်လာမယ့်2023-2024ပညာသင်နှစ်အတွက်က
မေလ25ရက်နေ့မှာကြာအနှံရေးတင်ပတ်ဖြစ်တက်မှတ်ပေးမယ်လေမြို့ပေါ်ကျောင်းတွေမှာတော့မေလစာမိုင်းကလေးကစတင်အကြောင်းအနိုင်ပြီလို့တရားပါတယ်ရှင်တိုက်ပွဲတွေဖြစ်ပွားနေစေလိုက်ကော်မျိုးကအကျဉ်းထောင်တွင်းမှာတော့နိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသားစုစုပေါင်း400ကျော်ဟာအကျဉ်းချခံထားရဆဲဖြစ်ပြီးလက်ရှိစစ်စင်ရေးကာလမှာထောင်ဝင်စားပို့နေတဲ့ပြည်သူတွေမပို့နိုင်ကြတော့တဲ့အခြေအနေတွေနဲ့ကြုံတွေ့နေရပါတယ်ဘလောက်ထိခက်ခဲနေတယ်ဆိုတာကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာကသတင်းပေးပို့ထားပါတယ်လိုက်ကော်အကျဉ်းထောင်ထဲကအကျဉ်းသားတွေဟာပုံမှန်စားတောက်ဖို့ခက်ခဲလာကြတယ်လို့ပြီးခဲ့တဲ့မေလ20ရက်နေ့မှာမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကိုရဲ့ PPMM ကထုတ်ပြန်ထားပါတယ်။စစ်တပ်ကဒီထောင်ပတ်ချလဲမှာနေရာယူပြီးမှထောင်ကိုခန့်စစ်ပင်ထားဖြစ်တဲ့အတွက်လာရောက်တဲ့သူအမှန်တမ်းများကိုလည်းသူတို့အနေနဲ့ဒါပြစ်ခတ်တာတွေတခါမှာအနာပတ်ချလဲမှာထိတဲ့ရင်ဆိုင်ထိတဲ့တွေ့နေရတာဖြစ်တဲ့အတွက်တော့မိသားစုဝင်တွေကမတော်ရတာတွေပေါ့နော်။ဒါကြောင့်မို့လို့တော့ဒါအကျဉ်းထောင်တွေထဲမှာမရှိရှိရာကိုပဲပေါ့နော်အစားတောက်အနေနဲ့အသက်မတည်ုံတမယ်ပေါ့နော်စားတောက်နေထိုင်ဖို့အတွက်ကြိုးစားဆောင်ရွက်နေရတဲ့အခြေအနေဖြစ်တယ်ပုံမှန်ချင်းဒီမှာတော့စားတောက်ဖို့ခက်ခဲတဲ့လူဖြစ်တဲ့အတွက်အခုချိန်မှာထမင်းအကျန်းနဲ့ကျွန်တော်တို့ငပိကိုအပြုပြီးစားရတာဖြစ်တဲ့အတွက်ကတော့ဒီအခြေအနေဟာကြာကြာလာဒီလိုဆက်သွားမယ်ဆိုရင်ကျွန်တော်တို့အကျဉ်းသားတွေရဲ့အသက်အန္တရာယ်တွေကအင်မတန်ကုန်မဆိုးဝင်ပွေကောင်းတဲ့အခြေအနေဖြစ်တယ်လို့ပြောချင်ပါတယ်လိုက်ကော့အကျဉ်းထောက်တွင်းမှာနိုင်ငံရေးအကျဉ်းသား130ကျော်ပါရှိပြီးတခြားသောအကျဉ်းသား300ကျော်ပါရှိတယ်လို့သိရပါတယ်အခုလိုအကျဉ်းထောင်တွေစားတောက်ရေးပြက်လက်မှုကိုအချိန်ကြာမြင့်စွာခံရမယ်ဆိုရင်လက်ရှိကျန်းမာရေးချွတ်ယွင်းနေတဲ့အကျဉ်းသားတွေဟာအာဟာရပြက်လက်ပြီးအချိန်မရွေးသေးဆုံးသွားနိုင်တဲ့အန္တရာယ်နဲ့ရေဆိုင်နေကြရတယ်လို့ဖော်ပြထားပါတယ်ဒါကြောင့် PP ဆိုင်ရာစစ်ချေမီကော်မတီ ICRC အနေနဲ့လည်းလိုက်ကော့အကျဉ်းထောင်မှာရှိတဲ့နိုင်ငံရေးအကျဉ်းသားအကျဉ်းသူတွေပါဝင်တခြားရာဇဝတ်အကျဉ်းသားအကျဉ်းသူတွေလက်ရှိရင်ဆိုင်နေရတဲ့ကျန်းမာရေးကိစ္စရပ်တွေနဲ့အခြေခံစားတောက်ရေးကိစ္စရပ်တွေကိုအာတုခွန်ဆိုင်ကြိုးစားဆောင်ရွက်မှသာအကျဉ်းသားတွေကောင်းမွန်စွာအသက်ရှင်နိုင်မှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီကအသက်သွင်းလိုက်တဲ့စစ်မှုရန်ဥပဒေကြောင့်မွန်ပြည်နယ်မှာလှုပ်သားရှားပမှုပြဿနာဟာဆူဆူရွရွဖြစ်လာတဲ့အတွက်အခုနှစ်မိုးစပါးစိုက်ပျိုးဖို့အခက်ကြုံနေကြရတယ်လို့တောင်သူလယ်သမားတွေကတန်လွင်ထိုင်းမှုပြောကြပါတယ်အမီဆန်ကပြောပြထားပါတယ်ရှင်မိုးစပါစိုက်ပျိုးဧက9သိန်းနီးပါးရှိတဲ့မွန်ပြည်နယ်မှာမိုးစပါကိုနှစ်စဉ်မေလလယ်ကနေဇူလိုင်လဆန်းပိုင်းထိစိုက်ပျိုးလုပ်ကင်လာကြတာဖြစ်ပါတယ်။ဒါပေမဲ့ဒီနှစ်မှာတော့စစ်မှုရန်ဥပဒေကြောင့်ဒေသတွင်းကကျွမ်းကျင်လုပ်သားတွေပြည်ပနိုင်ငံတွေထဲအလုံးရင်းနဲ့ထွက်ခွာသွားတဲ့အတွက်လုပ်သားရှပ်ပမှုပြဿနာနဲ့အကြီးအကျယ်ကြုံတွေ့နေရတာပါ။စစ်မှုရန်ဥပဒေကြောင့်လေယာဉ်လုပ်ငန်းခွင်မှာလုပ်ကင်နိုင်တဲ့လူငယ်လူရွယ်တွေပြည်ပကိုထွက်ခွာသွားတာကြောင့်အလုပ်သမားရှပ်ပမှုပြဿနာကိုအကြီးအကျယ်ရင်ဆိုင်နေရတယ်လို့တောင်သူလယ်သမားတို့ကတော့ပြောပါတယ်။လေသွားအစုပွက်နဲ့လောက်တာလေအများနဲ့လောက်တာသူတော့အခုလေလောက်ငန်းဝင်မှာလုံးနိုင်တဲ့လူငယ်လူရွယ်တွေကကျွန်တော်ပြပါထောက်ကုန်တာပေါ့အဲ့ဒီတော့ကျွန်တော်တို့မှဒီလေရလောက်ငန်းဝင်မှာသုံးဖို့အလို့တပါစားပါလာတာအကြီးကျယ်ဘူးဒုက္ခပြလာတာပေါ့ဒါအပြင်အရင်ကမိုးစပါးစိုက်ပျိုးချိန်မှာဒေသတွင်းကလုံသားတွေပြင်ခြားဒေသတွေကလုံသားတွေပါလာရောက်လှုပ်လှုပ်ကင်နေကြပြီးမြဲဒီနှစ်မှာတော့ရွှေပြောင်းလုံသားလာရောက်မှုမရှိသလောက်နှေးပါနေတယ်လို့သူကဆက်ပြောပါတယ်တောင်လလမတူကလည်းလုံသားရှပ်ပမှုကြောင့်ဒေသတွင်းမှာလောအားကဇင်းုံအဆက်မတန်မြင့်တက်လာပြီးလို့သလောက်လုံသားခေါ်ယူလို့မရတဲ့အခြေအနေကြုံတွေ့နေရတယ်လို့တန်လွင်တိုင်းကပြောပါတယ်ဒီကလုံသားလည်းခေါ်ရတာတော့ဖြစ်ခဲ့ရှိတယ်အဲတခါတည်းရပြန်တော့လေဒီရတာဘုံတန်းချတောင်းတော့ဗောနော်ကိုတော့လို့တောင်းတော့ပြီးခဲ့တဲ့လဟိုဦးလေးတော့နောက်ပိုင်းတော့တောင်းတော့ငါလူရတဲ့လုတ္တမတယောက်ပါဒီနေ့ဘောနော်သူတို့တောင်းခွဲတောင်းခွဲတော့မရတော့ဘူးတောင်း8000 2000လောက်ကြီးပြတ်တောင်းနေတော့ဗောအဲ့လိုဗောအဲ့ဒါကောင်ကိုလူတို့မရဘူးအဲ့ဒါကောင်ကိုလူတို့ခေါ်ကိုလူကျင်တဲ့အချိန်မရဘူးအလုတ္တရှားပါတာတော့အမှန်ပဲစစ်မှုရန်ဥပဒေကြောင့်လူငယ်လူရွယ်တွေပြည်ပထွက်ခွာမှုများလာတာကြောင့်ဒေသတွင်းကစိုက်ပျိုးရေးလုပ်ငန်းတွေပြင်ဆောက်လုပ်ရေးစက်ယုံလုပ်ယုံ SME လုပ်ငန်းနဲ့မွေးမြူရေးလုပ်ငန်းတွေကအစလုံသားရှပ်ပမှုပြဿနာကိုကြီးကျယ်ရင်ဆိုင်နေရတယ်လို့သိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။